အဖြူအောင်သူရဲကောင်းဖြစ်တဲ့ Harvey Dance ကိုဂျိုကာကသူ့လိုမျိုးလူစိုးတစ်ယောက်ဖြစ်အောင်လို့ဆွဲခေါ်သွားနိုင်ခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့တွေတကယ်နိုင်ခဲ့တာလားဆိုတော့မဟုတ်ဘူးကျွန်တော်တို့နိုင်ခဲ့တယ်ဒါပေမဲ့လာအိုသေးကကျွန်တော်တို့အသင်းအကောင်းဆုံးသောကစားသမားကိုဟိုအောက်ဆုံးထိရောက်ပြီးတော့ကျွန်တော်တို့ဘာမှလုပ်လို့မရတော့အောင်လို့ဆွဲခေါ်သွားခဲ့တယ်ကျွန်တော်တို့ကလာအိုအသင်းရဲ့ပရိယေထဲမှာမျောသွားခဲ့တယ်လာအိုအသင်းကမြန်မာကစားသမားတွေကိုစိတ်ဆွကစားတယ်မြန်မာကစားသမားတွေကဒေါသထွက်လို့ပရိသတ်တွေကအားပေးတယ်ဒီဟာကိုပဲဒီမပေါင်လင်းတို့ဒါကျော်မင်းဦးတို့ရဲ့ကျွန်တော်တို့ဒါစိတ်ဆက်တယ်ဆိုတော့ဒီကောင်လေးကကောင်းကောင်းသိထားတယ်ဒါကြောင့်မလို့မြန်မာတွေကိုစိတ်ဆွကစားတယ်နောက်ဆုံးမပေါင်လင်းကထိသွားပြန်တာပရိသတ်များအားလုံးပဲမင်္ဂလာပါဆော့ကာဗက်ဘန်ကျော်ကွာနေပြီးတော့ကြိုဆိုပါတယ်မနေ့ကမြန်မာအသင်းနဲ့လာအိုအသင်းနဲ့ဒါပွဲပြီးသွားတဲ့ပွဲပြီးသုံးသက်ချက်ကလေးကိုကျွန်တော်အခုမှပဲလောက်ရတာပါအကြောင်းကတော့ရှေ့မှာကျွန်တော်ဒါပွဲပြီးပရိသတ်တွေရဲ့စကားသံတွေနီးပြချုပ်ဒါကစားသမားတွေရဲ့စကားသံတွေကိုကျွန်တော်အဓိကထားပြီးတော့ပရိသတ်တွေကိုကျွန်တော် report လုပ်ခဲ့တာဖြစ်တဲ့အတွက်ဒီကနေ့မှပဲကျွန်တော်ရဲ့ဒါပွဲပြီးသုံးသက်ချက်ကလေးကိုကျွန်တော်ပြုလုပ်ရခြင်းဖြစ်ပါတယ်မြန်မာအသင်းကလာအိုအသင်းကို9-2နဲ့နိုင်သွားတယ်ဆိုတော့ဒီရလက်ကဘယ်သူ့ကိုပဲတော့ပြောတကယ်ကိုထိုက်တန်တဲ့အနိုင်ရလက်တကယ်ကိုကောင်းမွန်တဲ့ result လို့ပဲတထိချပြောမှသိကြပါတယ်သိကြတာပေါ့9-2နဲ့နိုင်တဲ့ပွဲကူမှပွဲကောင်းမဟုတ်ဘူးမြန်မာအသင်းမကောင်းဘူးလို့ပြောရင်ဘယ်လွန်ရကြမှာပေါ့ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်အနေနဲ့ဒီပွဲကိုမြန်မာအသင်း9-2နဲ့ဂိုးပြတ်နိုင်တဲ့အတွက်ပထမဆုံးအနေနဲ့ appreciate လုပ်ပါတယ်ဘာဖြစ်လို့လဲဆိုတော့မြန်မာအသင်းကဒါဒီအာဆီယံချန်ပီယံရှစ်လို့ပြိုင်ပွဲမှာ senior level ကစားသမားတွေရဲ့အဓိကထားရှင်ပြိုင်တဲ့အာဆီယံရဲ့နံပါတ်1ပြိုင်ပွဲမှာဒီလိုမျိုး9ဂိုးပြတ်ပြိုင်ဘက်ကိုတစ်ခါမှမနိုင်ဘူးပါဘူး9ဂိုးမသွင်းဘူးတာပါဘိုးရင်တော့ကတော့တော်တော်ကြာပြီဖိလစ်ပိုင်ဘက်ကို6ဂိုးတဂိုးနဲ့နိုင်ဘူးတာတော့ရှိတယ်ဆိုတော့9ဂိုးသွင်းတာကတော့ဒါပထမဆုံးပွဲပဲမြန်မာအသင်းရဲ့တမိုင်းတစ်လျှောက်မှာလည်းဒါမှတ်တမ်းဝင်ပွဲဖြစ်ခဲ့ပြီဒါအပြင်ဒီပွဲမှာအနိုင်ရတဲ့အတွက်ကျွန်တော်တို့အုပ်စုတွင်3ပွဲကစား2ပွဲနိုင်1ပွဲရှုံးရမှတ်6မှတ်နဲ့ဆီမီဖိုင်နယ်ကိုတက်ဖို့လည်းတင်ချာနီယာမျှော်လင့်ချက်အပြည့်ရှိသေးတယ်ဆိုတော့ဒီလိုအချက်တွေကြောင့်မြန်မာအသင်းရဲ့လာအိုအသင်းကိုဂိုးပြတ်နိုင်ပွဲကကောင်းမွန်တဲ့အရွေးတစ်ခုဖြစ်ခဲ့တယ် positive fight တစ်ခုရခဲ့တယ်လို့ကျွန်တော်ကခဏကိုသုံးသပ်ချင်တယ်9ဂိုး2ဂိုးနဲ့ကစားခဲ့တဲ့ပွဲက6ပစ်ကင်းသေးလဲစင်နိုင်ပွဲတစ်ပွဲဖြစ်ခဲ့လားဒီပုံမှာကျွန်တော်ကသုံးသပ်ပေးချင်တာပါပထမဆုံးအနေနဲ့ကတော့မြန်မာလေအသင်းကလာအိုလေအသင်းကို9ဂိုး2ဂိုးမနိုင်ခင်မှာရှေ့မှာကစားခဲ့တဲ့ဒီအာဆီယံချန်ပီယံရှစ်2024-2022ပြိုင်ပွဲတွေမှာလာအိုကိုကျွန်တော်တို့ဒါနိုင်ဖို့ကိုခက်ရခက်စစ်ကစားခဲ့တယ်အဝေးမကြည့်နဲ့အနီးဆက်ဆုံး2024အာဆီယံချန်ပီယံရှစ်တို့ကလည်းကျွန်တော်တုံးစုရကြတယ်ကျွန်တော်နိုင်ငံမှာပဲကစားရတယ်3ဂိုး2ဂိုးနဲ့မြန်မာနိုင်တယ်ဒါပေမဲ့2ဂိုး1ဂိုးနဲ့လာအိုအသင်းဥဆောင်ခြင်းကိုခံထားပြီးမိနစ်60ကျော်တော့မှသာအသေးအတန်နဲ့ကဲမှန်ပြီးတော့2ဂိုးလိုက်ထည့်ပြီးတော့3ဂိုး2ဂိုးဆက်ရလက်နဲ့အရှက်မကွဲခဲ့တာဆိုတော့လာအိုကိုနိုင်ဖို့အတွက်ခက်ခဲတယ်အဲ့မတိုင်ခင်2022မှာဆိုတည်ရည်ပဲရတယ်ဆိုတော့လာအိုတဖြည်းဖြည်းနဲ့နိုင်မှုခက်ခဲလာတဲ့အချိန်မှာအခုဒီချိန်မှာတော့ကျွန်တော်ပြက်ပြက်သားသားပြန်ပြီးခွာချလိုက်ပြီဒါကနီးပြချုပ်เนาะကျွန်တော်တို့ဟန်တာဆန်နဲ့ကျွန်တော်မြန်မာအသင်းရဲ့ chemistry မိမှုကိုလည်းအတိုင်းသားပေါ်လွင်စေခဲ့တယ်ဒီပြိုင်ပွဲတစ်လျှောက်ကိုကာဘာလာလုပ်နေတဲ့ဒါပြည်ပကသတင်းမီဒီယာပုဂ္ဂိုလ်တူရှိတယ်သူကမြန်မာအသင်းနီးပြချုပ်နဲ့ကစားသမားတွေရဲ့ဒီ connectivity မိမှုကိုအင်မတန်မှ impress ဖြစ်ပြီးတော့နီးပြချုပ်ကိုလည်းသူကိုယ်တိုင်မေးခဲ့တာရှိတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ကန်ကောင်းတယ်လို့ပဲပြောရမယ်အဲ့တော့နီးပြချုပ်ချမှတ်ထားတဲ့ tactical stance တွေ tools တွေကိုမြန်မာကစားသမားတွေကအကောင်းဆုံးကျွန်တော်တို့ဒါတရားရာခိုင်နှုန်းမဟုတ်ရင်တော့မှအကောင်းဆုံးဖြည့်ကျင်ပြီးတော့လိုက်ပါဆောင်ရွက်နေတာကိုလည်းကျွန်တော်တို့သတိထားမိတယ်အထူးသဖြင့်ဒီ right wing မှာလာကိုတင်းတဲ့ပွဲလုံးကဒီဟင်းဖြိုးဝင်း right back မှာမပါဝင်တဲ့အချိန်မှာကျွန်တော်တို့ဒါဇွဲခက်မင်းကိုကျွန်တော်လူစားထည့်တယ်အဲ့ဒီအချိန်မှာဇွဲခက်မင်းကိုဒီ attacking ကိုမလိုက်ဖို့အတွက်မှားထားတယ်လို့ယူဆရတယ်ဇွဲခက်မင်းက attacking ကိုလုံးဝမလိုက်ဘူးမြန်မာအသင်းရဲ့တိုက်စစ်ကဝင်းနိုင်ထုံဘယ်ချမ်းကနေအဓိကပြီးထားပြီးတော့ကစားခဲ့တယ်ဒါပေမဲ့ဂိုးတကယ်တမ်းကျွန်တော်ဂိုးတွေရတဲ့ခါကျတော့ဒီလွင်မော်ရဲ့ညာချမ်းကနေပြီးတော့မှဂိုးတွေစရတယ်ဆိုတော့မြန်မာအသင်းကဒီညာချမ်းကလည်းတိုက်စစ်ကိုဆင်နိုင်တယ်ဘယ်ချမ်းကလည်းတိုက်စစ်ကိုဆင်နိုင်တယ်ဆိုတာကိုတွေ့ရတယ်သို့တော့ဒီဘယ်ချမ်းဘက်မှာကျွန်တော်တို့ဒီခွန်ကျော်စင်ဟင်းကကျွန်တော်တို့တိုက်စစ်ကိုလိုက်တယ်ဆိုပေမဲ့ညာချမ်းမှာတော့ဒီဇွဲခက်မင်းရဲ့တိုက်စစ်ကိုမလိုက်ပါဘူးဒါကျွန်တော်တို့တာဝန်ပေးထားတဲ့ဟာကိုကျွန်တော်တို့ကောင်းကောင်းသတိထားမိတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ရဲ့နီးပြရဲ့ tactical discipline ကောင်းတယ်လို့ပဲပြောမှာပေါ့နော်ကစားသမားတွေအနေနဲ့ဆိုတော့ဒီ9ဂိုး2ဂိုးနဲ့နိုင်တဲ့ပုံမှာတော့ကျွန်တော် appreciate ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်လိုက်အောင်ကျွန်တော်တို့ကခြေစမ်းပွဲကစားနေတာမဟုတ်ဘူးပြီးတော့တပွဲတို့ကျွန်တော်တို့ကစားနေတာမဟုတ်ဘူးရှုံးထွက်မဟုတ်ဘူးအဲ့တော့ကျွန်တော်တို့ကပြိုင်ပွဲတစ်ခုလုံးကိုချုပ်ပြီးတော့နောက်တစ်ဆင့်ကိုเนาะ next level ကိုကျွန်တော်တို့ advance သွားချင်တယ်ဆိုရင်ပြိုင်ပွဲကိုချင်းကပ်ပုံကိုတော့ကျွန်တော်တို့တပွဲတို့ system နဲ့ချင်းကပ်လို့မရဘူးလာအောင်တဲ့ပွဲမှာမြန်မာအသင်းကတပွဲတို့ system နဲ့ချင်းကပ်သွားတယ်လို့ကျွန်တော်ခံစားရတယ်ဘာလို့လဲဆိုတော့ဒီပွဲမှာကျွန်တော်တို့ကဂိုးဘလောက်ပဲပြက်ပြက်နောက်တစ်ဆင့်တက်ဖို့ဆိုရင်ကျွန်တော်တို့က
နောက်ဆုံးပွဲဖြစ်တဲ့ထိုင်းနဲ့ပွဲမှာကျွန်တော်တို့မဖြစ်မနေနိုင်ဖို့လိုတယ်အဲ့အတွက်ကျွန်တော် energy တွေချွေတာရမယ်ဘယ်လိုလားတဲ့ကျွန်တော် injury တွေကိုမဖြစ်အောင်ဖန်တီးရမယ်ပြီးရင်အထူးသဖြင့်နီကအဝါကတွေကျွန်တော်ရှောင်ရမယ်ဆိုတော့ဒါတွေကိုကျွန်တော်တို့အဓိကထားလှုပ်ဆောင်တင်ပါလျက်နဲ့လာအိုအသင်းကိုနောက်ဆုံးဘိုလူပွဲကြီးလိုမျိုးအသေးအတန်လူစုံတက်စုံဒင်းပြည့်ကြက်ပြည့်နဲ့ကစားခဲ့ပြီးတော့တစ်ဖက်ကပြန်မြက်ကပြန်ကြည့်လိုက်မယ်ခါကျတော့တင်မထူးနေမထူးဘာဦးဖြစ်နေပြီသုံးပွဲကစားသုံးပွဲရှုံးနေအောင်ပြလိမ့်နေပြီသူတို့ကမြန်မာအသင်းကိုသူတို့လိုမျိုးအဆင့်အတန်းထိရောက်သွားအောင်လို့ဆွဲခေါ်သွားတယ်ဥပမာအနေနဲ့ပြောမယ်ဆိုရင်တော့ဗျာကျွန်တော်က DC fan ဆိုတော့Batman ရဲ့ Christopher Nolan ရိုက်တဲ့ trilogy 3-5ထဲမှာဆိုရင်ကျွန်တော်တို့ဒါ Batman Night ထဲမှာJoker ကိုကျွန်တော်ဖမ်းမိနိုင်ခဲ့တယ်ဒါပေမဲ့အဖြူအောင်သူရဲကောင်းဖြစ်တဲ့ Harvey Dance ကို Joker ကသူ့လိုမျိုးလူဆိုးတစ်ယောက်ဖြစ်အောင်လို့ဆွဲခေါ်သွားနိုင်ခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့တွေတကယ်နိုင်ခဲ့တာလားဆိုတော့မဟုတ်ဘူးကျွန်တော်တို့နိုင်ခဲ့တယ်ဒါပေမဲ့လာအိုသေးကကျွန်တော်တို့အသင်းအကောင်းဆုံးသောကစားသမားကိုဟိုအောက်ဆုံးထိရောက်ပြီးတော့ကျွန်တော်တို့ဘာမှလုပ်လို့မရတော့အောင်လို့ဆွဲခေါ်သွားခဲ့တယ်ကျွန်တော်တို့ကလာအိုအသင်းရဲ့ပြည့်ရထဲမှာမျောသွားခဲ့တယ်လာအိုအသင်းကမြန်မာကစားသမားတွေကိုစိတ်ဆွကစားတယ်မြန်မာကစားသမားတွေကဒေါသထွက်လို့ပရိသတ်တွေကအားပေးတယ်ဒီဟာကိုပဲဒီမပေါင်နေတို့ဒါကျော်မင်းဦးတို့ရဲ့ကျွန်တော်တို့ဒါစိတ်ဆက်တယ်ဆိုတော့ဒီကောင်လေးကကောင်းကောင်းသိထားတယ်ဒါကြောင့်မလို့မြန်မာတွေကိုစိတ်ဆွကစားတယ်နောက်ဆုံးမပေါင်လွင်ကထိသွားပြန်တာကျွန်တော်ကတော့ဒီလိုရှုမြင်တယ်လာအိုအသင်းကိုမြန်မာအသင်းဒီပွဲမှာရလက်အရာနိုင်တယ်ဆိုပေမဲ့စိတ်တစ်ပိုင်းအရာနီးပြူဝါပိုင်းအရာလာအိုအသင်းကကျွန်တော်တို့ကိုပြပြကြီးနဲ့ဆွဲချသွားတယ်သူတို့လိုအစင်တန်းမျိုးရောက်သွားအောင်လို့ကျွန်တော်ဘာမှလုပ်လို့မရတော့အောင်လို့ဆိုတော့ဒါကကျွန်တော်တို့အတွက်အင်မတန်မှဟိုနာကျင်စေတဲ့ဖြစ်ရပဲကျွန်တော်ကစားသမားတွေကွင်းထဲမှာမကြာခဏထိခိုက်ဒဏ်ရာရတယ်ဒီမတိုင်ခင်မှာတင်းကောင်းအောင်နန္ဒကျော်ဒဏ်ရာရတယ်ဆိုပြီးတော့လူစင်းမအောင်မတွေ့တော့ဘူးပျောက်သွားပြီเนาะပြီးတော့ဟိန်းပြိုးဝင်းဒဏ်ရာရနေတယ်เนาะဒူးစုကြီးနဲ့ကစားနေတာရှေ့မှာတဲရဆိုတော့ဟိန်းစီရလင်းဆိုရင်တော်တော်ပြင်းပြင်းထန် injury ရတယ်တော်တော်နှာနဲ့ယူလဲရတယ်เนาะအဲ့တော့ဒီဂျားကာလာတွေမှာဘယ်လိုတွေ injury update တွေရှိလာမလဲဆိုတော့မသိကြဘူးနောက်ပြီးတော့လာအိုအသင်းကိုခက်ခက်စစ်ပေးကိုတွေပေးပြီးတော့အသေးအတန်နောက်ကလိုက်ကစားပြီးတော့မှဆဲဆဲအောင်ထဲနဲ့ပူပြီးပြင်မှန်ကစားခဲ့ရတယ်ဂိုးတွေရတာပဲလူမြင်တာเนาะတကယ်တမ်းကျတော့ပွဲကိုကျွန်တော်တို့အင်ပြည့်အားပြည့်ဒိမစ်ချက်ပြီးကစားလိုက်ရတယ်အဝေးကြီးမကြည့်နဲ့ဗျာဖိလစ်ပိုင်အသင်းကိုထိုင်းအသင်းကလူစားလဲမှုတွေအထက်ထပ်ပြုတ်လုပ်ပြီးတော့နောက်ဆုံးလိုချင်တဲ့ reset 1C နဲ့ပြီးသွားတယ်ဘာ injury မှမထိဘူးဘာ record ဘာမှမရှိဘူးဆိုတော့ပြောချင်တာကပွဲတစ်ပွဲကိုပြိုင်ပွဲတစ်ခုကိုကျွန်တော်တို့သွားတဲ့အခါမှာတပွဲတို့ဒီပွဲပြီးရင်ပြီးပြီဒီပွဲကိုပဲအသေးကြီးကံမယ်နောက်ပွဲကိုမစင်စားအောင်နောက်ခါလာနောက်ဈေးဆိုတဲ့ပုံစံမျိုးနဲ့ဒါကိုအသင်းနဲ့ပွဲစဉ်ကိုချင်းကပ်ခဲ့တယ်လို့ကျွန်တော်တို့ခံစားရတယ်ဆိုတော့အနှစ်ချော့မယ်ဆိုရင်တော့ဗျာဟိုကျွန်တော်တို့နိုင်သွားတယ်ဒါပေမဲ့6ပြစ်ကင်းတဲလဲစင်နိုင်ပွဲတစ်ပွဲကိုကျွန်တော်ပုံဖော်နိုင်ခဲ့တာမဟုတ်ဘူး9ဂိုး2ဂိုးနဲ့နိုင်ခဲ့တယ်ဆိုရင်ကျွန်တော်တို့အပြည့်အဝမပြောခဲ့ရဘူးကျွန်တော်တို့ရဲ့အကောင်းဆုံးကစားသမားကိုကျွန်တော်လက်လွတ်လိုက်ရတယ်ကျွန်တော်တို့ဒိုင်းကိုသူ့မြေသူ့ရေမှာလူမစုံမဲနဲ့ကျွန်တော်တို့အဖက်ဖက်ကနေပြီးတော့နှိမ့်ကြတော့နဲ့ရင်ဆိုင်ရှင်ပြန်ရတော့မယ်ကျွန်တော်ပိုပင်မန်းမယ်ဘောလုံးမှာဘာမဆိုဖြစ်နိုင်တယ်ဆိုပေမဲ့ကျွန်တော်တို့ရဲ့မျောလင်းချက်တွေကိုပို့ပြီးတော့မူလထက်ပို့ပြီးတော့မှင်းသွားစေခဲ့တယ်လာအိုကအဲ့လိုမျိုးကျွန်တော်တို့ကိုဆွဲချသွားတယ်လို့ကျွန်တော်တို့ခံစားရတယ်ဒါကသင်ခန်းစာယူစရာပဲဆိုတော့ကျွန်တော်တို့မှာလူဆိုရင်တော့မှကျွန်တော်တို့ထိုင်းကိုရှင်ပြိုင်မှုအတွက်တော်တော်လေးကိုအားယူရတယ်နေရာမှာလူမစုံတဲ့အတွက်ကျွန်တော်တို့ပို့ပြီးတော့ခက်ခဲသွားပြီเนาะကျွန်တော်တို့ semi final ကိုအာဆီယံချန်ပီယံရှစ်ပြိုင်ပွဲမှာ2ကြိမ်ပဲတက်ပူတယ်2004နဲ့2016အခု2026တက်ဖို့ဆိုရင်ကျွန်တော်တို့ဒါထိုင်းအသင်းကိုကြောဖြတ်နိုင်မှာရမယ်နိုင်ရင်တော့မှမပြီးသေးဘူးတစ်ဖက်မှာမလေးရှားနဲ့ဖိလစ်ပိုင်နဲ့ပုံမှာမလေးရနိုင်ရင်မလေးမြန်မာထိုင်း3သင်းပတ်လည်နဲ့ကျွန်တော်ဟက်တူဟက်တွေကြည့်မယ်ဟက်တူဟက်တွေတူရင်ကျွန်တော်ဂိုးတွေရဂိုးတွေပေးဂိုးတွေကြည့်တဲ့အခါမျိုးတွေရှိလာမှာဖြစ်တဲ့အတွက်ကျွန်တော်ကတော့ထိုင်းကိုခေတ်ဆက်ဆက်တော့မနိုင်ခဲ့တာသူ့မြေသူ့ရေမှာလူမစုံတဲ့အချိန်တွေမှာဘလို့မှကျွန်တော်တို့နိုင်ယူဖို့မဖြစ်နိုင်ဘူးဆိုတဲ့ဟာတော့ကြိုတင်ပြီးတော့ဒါတွေးဆမိတယ်ပေါ့နော်